30 ဒီဇင်ဘာအားလုံးပဲမင်္ဂလာပါခင်ဗျာဘုရားဆက်ပြီးနားကတော့ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေရတာဖြစ်ပါတယ်တနေ့ခုနေ့သားတမီးရယခုချိန်ယခုကာလမှာတော့ခရီးအနည်းဝေးတွေတွားတဲ့ချိန်ဖြစ်ပါတယ်ကောင်းသောခရီးမြတ်သောခရီးတွေဖြစ်ပါတယ်ဗျာဩဇာမစည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မြေဝင်ခြင်းဖုန်းကောင်းဖုန်းတန်ဖုန်းသစ် iPhone လိုရာမျိုးတွေဝင်ခြင်းပရိဂောကပစ္စည်းအသစ်တွေဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းနေတဲ့ရတထဒဒနနံပဲပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓမ္မနေ့နဲ့နေရှိပါလေအဲ့ဒါကရရလဝပါတဲ့သူတွေကိုတော့တတိဓာရှောင်ခြင်းအမှဖြစ်ပါလေဗျရန်နဲ့နှောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်အမျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လိုတာမျိုးတိုက်ခိုက်တာမျိုးစောင်းမြောင်းတာမျိုးတွေရှိပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူးတေချာချာဂယုတဆိုင်စောင့်ကြည့်နေဖို့လိုအပ်ပါတယ်အောက်လက်ငယ်သားရည်နဲ့ပတ်သက်တဲ့ကိစ္စကတော့မျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်ဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှစ်ပတ်ကျော်မှဝယ်ပါဗျ။ခြေရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရည်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းဟာခရီးလွန်နေတာမျိုးအဆက်အသွယ်ပြတ်တောက်နေတာမျိုးတွေဖြစ်တတ်ပါတယ်ဗျ။ကျမအိမ်နဲ့ပတ်သက်တဲ့ကိစ္စကတော့အစာအိမ်ဥလန်းကြောင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဓမ္မံသံဗုဒ္ဓောအောင်ပြီဆိုပြီးတော့တနေ့ကိုပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ခဏကနတိတိဝင်လာဖို့ရှိပါတယ်။900လို့9000လို့9000လို့9300လို့3900လို့3900လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလက်ကြီးကလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ်ပဲပါလာမှာပဲဖြစ်ပါတဲတော့ရတဲ့အတခုကိုညွန်ကြပြဆူရမယ်ဆိုရင်တော့ဇီးညွန်၃ညွန်အမွေးတိုင်၃တိုင်ဖျောင်းတိုင်အနီအောင်၃တိုင်တလဲလာသားသမီးတွေအတွက်တပတ်စာကန့်ကြမှာကိုဟောကြားပြီးတော့မှာဖြစ်ပါတယ်တလဲလာသားသမီးရဲ့ယခုချိန်ယခုကာလမှာတော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့နောက်ကို16ရက်နောက်ဆုတ်ပြီးတော့မှာအလုပ်လုပ်ပါဗျာဩဇာမစည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာအထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျ။ကောင်းသောဝင်ခြင်းဖြစ်ပါလေဗျ။မိမိမိတ်ဆွေအပေါင်းအသင်းတွေကသဟနာမည်ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိထားမဲ့နေ့နဲ့တည်းကတော့ကခကကံကနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ခြင်းအမှဖြစ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူး။အောက်လွယ်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါလေဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့73ရက်နောက်ပိုင်းမှာဝယ်ပါဗျ။ရန်နယ်နောက်ရက်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဒီချိန်ဒီကာလမှာရန်ရှင်းရန်လင်းနေတာမျိုးကိုတွေ့ရပါလေဗျ။ခြေရည်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ချစ်သူရည်စားတွေဆိုရင်တော့အချစ်နဲ့ကြုံရတဲ့အချိန်ဖြစ်တဲ့အိမ်တော်ရှင်တွေအတွက်ကတော့ခလေးဝင်ခင်ရှိပါလေဗျဝင်တော့ခလေးအကျိုးပေးပါလေဗျကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့လေထိုးခြင်းလေအောင်ခြင်းလေချောင်းနာခြင်းဆိုတဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇာသာနာတမနောအောင်ပြီးဆိုပြီးတော့တနေ့ကိုပတိ၃ပတ်စိတ်ပြရမှာဖြစ်ပါတယ်ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ90ရာခိုင်နှုန်းရှိပါတယ်။
လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့900လို့9000လို့9000လို့9000လို့350လို့3500လို့3500တို့ဝင်လာတတ်တဲ့အခြေဖြစ်ပါလက်ကြီးကလာတစ်ခုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်လို့အနီရောင်လို့တွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအပြင်ကန်တာစီးရမယ်ကန်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျတဲတော့ရတဲ့တစ်ခုညွန်ကြားပြဆိုရမယ်ဆိုရင်တော့ကောင်းခြင်းပေါင်းတစ်ဖက်ကံအုံဒီမောက်မောက်လေးဖြူပါဗျအမွေးတိုင်းတတိုင်းဖျောင်းတိုင်းအနီရောင်တတိုင်းစိုက်ပြီးတော့မျက်စောပြအောင်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောင်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျအင်္ဂါသာသမီးတွေအတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြဆိုပြီးမှာဖြစ်ပါတယ်ဗျအင်္ဂါသသမီးရဲ့ယခုချိန်ယခုကာလမှာတော့ကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာသိမ်းဆည်းထားဖို့လိုအပ်ပါတယ်ဗျတခုခုကန်အပ်တတ်တယ်ကြက်ပြောက်တတ်တယ်ကပိုင်နိုင်ခံတတ်တယ်အထူးသဖြင့်တယ်လီဖုန်းကိုဂယူဆိုင်ကမှဖြစ်ပါတယ်ဗျအရေးကြီးတဲ့စာကြုံးစာတမ်းမှာလက်မှတ်ရေးထိုးရမယ်ကိစ္စငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံရမယ်ကိစ္စတွေဆိုရင်တော့15ရက်နောက်ဆုတ်ထားပါဗျ15ရက်ကျော်မှလောက်ပါဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတန်ဖိုးကြီးတဲ့ကြောက်လက်စွတ်တွေဝင်လာတတ်တယ်။ငွေကြေးကြီးကြီးမားမားနှစ်ခါရဖို့ရှိပါလေဗျ။မိမိတ်ဆွေအပေါင်းအသင်းတွေကအီဥအေအောအောင်တို့အေးတို့အီတို့ပါတဲ့သူတွေကိုယ့်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိဒါမဲ့ဒီနဲ့နေရတာထဒဒနာနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါတယ်။၎င်းနဲ့တည်းရကိုယ့်ဘောမှာမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ပုံသတင်းရမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးပေးတဲ့အချိန်ရောက်ပါပြီဗျ။ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့3ဘတ်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားအစ်စ်ကိုပိုင်ဆိုင်ရမယ်ခြင်းဖြစ်ပါဂျန်နေနောက်ရှင်းနဲ့ပတ်သက်ပြီးတော့ရခင်ကဖြစ်ခဲ့ဘူးတော့ပြဿနာအဟောင်းရှန်အဟောင်းနေရာနဲ့ကိုယ်တဖန်ပြန်ပြီးတော့ရန်လူနေတာမျိုးတိုက်ခိုက်နေတာမျိုးစောင့်ကြည့်နေတာမျိုးတွေရှိပါတယ်ဗျခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တဦးတည်းတယောက်ထဲonly one single သဘောမျိုးလေးတွေဖြစ်နေတတ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရတော့ဒူးလို့နားလို့နှာခေါင်းလို့နှလုံးလို့နဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်ပါလေခံစားရတတ်ပါလေဗျ။ဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘုဒ္ဓအောင်ပြီးဘုံတော်အောင်ပြီးဆိုပြီးတော့ဒီနေ့ကိုပဒီရှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျ။တန်တရားအကောင်းဘက်ကိုဦးတည်ပြီးပြောင်းလဲနေတာ 100% ရှိပါတယ်။လက်လာပါတဲ့ပတ်သက်တဲ့ကိစ္စလေးရတော့300လို့3000လို့3000လို့3000လို့3300လို့3300လို့3300လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါဘုရားဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဗျဘုရားဘုရားသမီးတွေယခုချိန်ယခုကာလမှာတော့မပြီးမပြတ်ပဲနဲ့တူလူတန်လန်တဝက်တစ်ပြက်ကြံနေတဲ့ကိစ္စလေးတွေရှိနေပါတယ်ဗျဟိုဟာလုံးရင်ကောင်းလို့လို့ဒီဟာလုံးရင်ကောင်းလို့လို့နဲ့အချိန်နေလေကုန်သွားတတ်တယ်ဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေကြေးကြီးကြီးမားမားဝင်မှုရှိပါတယ်ဗျစာလိုက်ကြီးကြီးဆောင်တာပတ်ဆိုင်ကြီးကြီးဆောင်တာမိကန်တက်တာကြီးကြီးတာဆောင်ထားပြီတော့မိမိတ်ဆွေပေါင်းတဲ့ရရရလဝပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ
သတိထားမဲ့နေ့နဲ့နေ့ရှိပါတယ်အဲ့ဒါကကခကကံကနာမည်ပါတဲ့သူတွေကိုတော့သတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိပါဘူးဗျအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားမယ်ချိန်ဖြစ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့သုံးဘက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စမှာတော့ယခုချိန်ယခုကာလမှာရန်ရှင်းရန်လင်းနေတာကိုတွေ့ရပါတယ်ဗျခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေကခยีလွန်နေတာလို့ခยีထွက်နေတာတို့အဆက်အသွယ်ပြတ်တောက်နေတာမျိုးလို့ဖြစ်တတ်တဲ့အချိန်ဖြစ်ပါလေဗျကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးကတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂါကြီးပေါင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်ဘုရားကသာကိုယ်ပေါ်တဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်ပြီဘဂဝါအောင်ပြီဆိုပြီးတော့တနေ့ကိုပတိ၅ဘက်စိတ်ကမှာပဲဖြစ်ပါကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်ဗျလလပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့တေကနန်းနဲ့ပတ်သက်ပြီးတော့ရှားပါလိမ့်မယ်တရားလို့တထောင်လို့တသောင်းလို့တသိန်းလို့တိတ်တရားလို့တိတ်တထောင်လို့တိတ်တသောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာနုယောင်လေးတွေပါတဲ့ဝိစားလေးကိုဝိစင်ခြင်းအဖြစ်ကံတာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တဲရောရရာတခုညွန်ကြပြဆိုရမယ်ဆိုရင်တော့ကိမုတ်ကနှစ်ချက်ကော်ဖီရနှစ်ခွက်အမွေးတဲ့ဇာတာဝိတာသမီးတွေအတွက်တပတ်စာတဲရောကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဇာတာဝိတာသမီးတွေကယခုချိန်ယခုကာလမှာတော့အိမ်ပြောင်းခြင်းအိမ်ရွှေ့ခြင်းအဲ့ရနေရာထိုင်ခြင်းပြောင်းခြင်းအလုပ်နေရာပြောင်းခြင်းတိုက်ခန်းတွေရပြောင်းခြင်းဆိုင်ငန်းတွေရပြောင်းခြင်းတွေကြုံရတဲ့အချိန်ဖြစ်ပါခြေနဲ့နှီးဆက်ပတ်သက်တဲ့နေရာတွေကိုပြောင်းရွှေ့နေထိုင်လောက်ကန်ရတာမျိုးတွေကြုံမယ်ကောင်းသောပြောင်းလဲခြင်းဖြစ်ပါဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တေးသေးဖွဲ့ဖွဲ့ရဆိုရင်တော့ထီးတို့ဖက်နဲ့တို့နာယီတို့အထယ်လိုက်တို့ဝင်ပါလိမ့်မယ်ကြီးကြီးမားမားတွေဆိုရင်တော့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်ပါလိမ့်မယ်ကောင်းသောဝင်ခြင်းဖြစ်ပါမိမိမိတ်ဆွေပေါင်းတဲ့နေရာအီဥအေအောအောင်တို့အေးတို့ဤတို့ပါတဲ့သူတွေကိုယ်ကောင်းချိုးပေး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေတဲ့နေရာပဖပပမနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့လုံးဝမရဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စမျက်စိတောက်ထောက်ချိနေဖို့လိုအပ်ပါလေ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့18ရက်နောက်ပိုင်းမှာဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့မျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လူနေတာလို့တိုက်ခိုက်နေတာလို့စောင်းမြောင်းနေတာလို့ရှိပါလေဗျ။အခြေအနေပတ်သက်တဲ့ကိစ္စဒီမှာတော့တာယာချင်းစူပြေချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းနေဖြတ်တန်းရမှာဖြစ်ပါတယ်။ကျမအင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်တစ်ဖက်နာတာလို့၊ကြိုက်တာလို့၊လေထိုးတာလို့၊လေရောက်တာလို့၊ဝင်းလျှောတာလို့၊ဝင်းချုပ်တာလို့၊ဝင်းပြက်တာလို့ဒါတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့ဝိဇာဇာနာတမန်တော်အောင်ပြီဆိုပြီးတော့တနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါတတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါလက်လာပါနဲ့ပတ်သက်တဲ့ကိစ္စဒီမှာတော့600လို့6000လို့6000လို့6000လို့3600လို့3600လို့3600000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့နီညိုရောင်များများပါတဲ့ဝစ်စာတွေဝစ်စင်ခြင်းအဖြစ်ကိုဘက်ကနေကံတာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မှာပဲဖြစ်ပါတယ်
တဲတော့ရရကတော့ပူတင်းပေါင်ပုံငါလုံးအမွှေးတိုင်းငါတိုင်းဖះအုပ်ကတ်လူပြီးဆူတောင်းပါတောက်ကြတာတမိတွေအတွက်တပတ်စာတဲတော့ကံကြပါဦးဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်တောက်ကြတာတမိရဲ့ယခုချိန်ယခုကမှကာလမှာတော့ကိုယ့်ရဲ့အိမ်ပါအလူတန်းတစ်ခုမုတ်ချပြလို့ရဖို့ရှိပါတယ်ဗျအလူကလုံးတော့တည်တည်ပဲနောက်တော့အကြီးကြီးဖြစ်သွားပါလိမ့်မယ်ဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အထူးသဖြင့်ရွှေဝင်လာဖို့ရှိပါတယ်ဗျရွှေလက်စွပ်တို့ရွှေလက်ကောက်တို့ဝင်ဖို့ရှိပါဗျမိတ်ဆွေပေါင်းတဲ့ရစစစစညနာမည်ပါတဲ့သူတွေကိုကောင်းကျူးပြီး၎င်းတို့နဲ့အတူတူဘူးလဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့တရကခကကန်ကနာမည်ပါတဲ့သူတွေကိုတတိထားရှောင်ကြဉ်ရမှာဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကိုသတင်းရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ခြင်းဖြစ်ပါကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ one month တစ်လအတွင်းဝယ်ပါဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကိုကတော့ဂျန်လူတော်လည်းပဲကိုကဂျန်လူတဲ့သူနှစ်ယောက်ရှိပါတယ်ဗျခြေရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရည်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ပြက်သွားတဲ့ချစ်သူရှိစားပြက်သွားတဲ့အိမ်တော်ဘက်တွေနဲ့ပြန်လဲပေါင်းစည်းရတတ်တဲ့အချိန်ဖြစ်ပါဗျဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စအကျော်အစင်းမြင့်နဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တဲ့အရေပြားနဲ့ပတ်သက်တဲ့ယောဂါတွေခံစားတတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနုတ္တရောဗုဒ္ဓိတဓမ္မတာတိအောင်မီဆိုပြီးတော့တနေ့ဦးဒီ6ဘတ်စေကမှာပဲဖြစ်ပါတယ်။ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ50ရာခိုင်နှုန်းရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စကတော့900လို့9000လို့9000လို့9300လို့3900လို့3900လို့3900လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအပြင်ကိုဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုဘက်ပါလာမှာပဲဖြစ်ပါတယ်ဗျာတဲရရရတခုညွန်ကြပြဆိုရမယ်ဆိုရင်တော့အုံးသီးပါတော့မုတ်တခုအမွှေးတိုင်းတတိုင်းဖျောင်းတိုင်းတတိုင်းတောက်တော်ကြီးတစ်ခွက်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပါကိုပြည့်ချင်တဲ့ဆန္ဒတွေကိုလီလီနဲ့နဲ့ရုံရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စာတာစနေသားသမီးရတော့ယခုချိန်ယခုကာလမှာတော့အလုံးနှစ်မျိုးလောက်ဝခြင်းဝင်ကိုနှစ်မျိုးရခြင်းကြုံရတတ်တဲ့ချိန်ဖြစ်ပါဗျဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမှာအိမ်သစ်ဝင်ခြင်းအစာအုပ်သစ်ဝင်ခြင်းအိမ်ပြင်ဆင်မွမ်းမံခြင်း decoration ပိုင်းတွေပြင်ဆင်မွမ်းမံခြင်းတွေကြုံရတတ်တဲ့ချိန်ဖြစ်ပါမိမိမိတ်ဆွေပေါင်းတဲ့ရတထတတနာနာမည်ပါတဲ့သူတွေကိုကောင်းချူပေး၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမင်းလေးနဲ့နေရာတော့တဟနာမည်ပါတဲ့သူတွေတတိထားရှောင်ကြဉ်ရမှာဖြစ်ပါလိမ့်ဗျဒါသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းချူခံစားရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်ပြီးတော့အစ်စ်တွေဝင်လာမျိုးကြုံရတတ်တဲ့အခြေဖြစ်ပါတယ်။ဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်။ကိုယ့်ရဲ့ရှိမှမြောက်ပင်ပြောဆိုစားတော့နောက်ွယ်ကြတော့အတင်းတုတ်မကောင်းပြောမကောင်းဆိုတဲ့သူတွေကိုတော့တတိထားရှောင်ကြဉ်မှာဖြစ်ပါ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အပြောင်းလဲကြီးကြီးမားမားတွေဖြစ်ဖို့ရှိပါကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးဟာနှာစီးချောင်းဆိုးရှင်ကျက်ဆိုတဲ့ယောဂလေးတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘုံတော်အောင်ပြီးဘုံတော်အောင်ပြီးဆိုပြီးတော့တနေ့ကိုဒီရှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ 100% ရှိပါလလဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့600လို့6000လို့6000လို့6300လို့
360လို့360လို့360လို့360000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့အနီရောင်တို့အဝါရောင်တို့တွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအားဖြင့်ကိုဘက်ကနေကံအသာစီးရမယ်ကံခွန်းလန်းကောင်းရှာမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုဘက်ပါလာမှာပဲဖြစ်ပါလေဗျာတဲရရတဲ့ခုညွန်ကြပြဆိုရမယ်ဆိုရင်တော့ကို့အိမ်အနီးနာပတ်ဝန်းကျင်မှာရှိနေတဲ့ခွေးလေးခွေးလင်းတွေကိုအစာကျွေးဒါနပြုရမှာပဲဖြစ်ပါလေပေါင်ဖို့ပဲကျွေးကျွေးကိတ်ဖို့ပဲကျွေးကျွေးသမင်းနေဟင်းနေနဲ့ပဲရောနေပြီးတော့ပဲကြွေကြွေဖာပူးလေးတွေကိုထည့်ပြီးတော့တလန်းဝင်တလန်းထွက်ခွေးစာလိုက်ကြွေပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့အခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျရှားဦးသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ရှားဦးသားသမီးတွေကယခုချိန်ယခုကာလမှာတော့အမျိုးသားယောက်ျားတွေဆိုရင်တော့ဒုံလဘရဟန်းခန္ဓာလို့ကြုံရတဲ့အချိန်ဖြစ်တယ်။အမျိုးသမီးမင်းကလေးဆိုရင်တော့ယောဂီဝိတ္တာလို့တရားစကန်ဝင်တာလို့သီလရှင်ဝိတ္တာလို့ကြုံရတဲ့အချိန်ဖြစ်ပါတယ်။ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အိမ်တည်ဝင်ပါလိမ့်မယ်အစာဥတည်ဝင်ပါလိမ့်မယ်တိုက်ခန်းအတည်ဝင်ပါလိမ့်မယ်မိမိတ်ဆွေပေါင်းတဲ့တဲ့ကတာထတဒနနာမည်ပါတဲ့သူတွေကိုယ်ကောင်းချူပေး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိဒါမနေ့နဲ့နေရာတော့တာဟနာမည်ပါတဲ့သူတွေတတိဒါရှောင်ခြင်းမှာဖြစ်ပါသားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းနေထွက်ပါလိမ့်မယ်ဗျရန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးယခုချိန်ယခုကာလမှာတော့ရှန်ရှင်းရှန်လင်းနေတာကိုတွေ့ရပါတယ်ခြေရည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းရာကိုယ်နားနေပြီးတော့အဝေးတဲ့နေရာကိုထွက်သွားတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့ဥပေါင်းပိုင်းနဲ့ပတ်သက်တဲ့ယောဂါကြီးဖြစ်တဲ့ခံစားရတတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီးလောကဝိတုအောင်ပြီးဆိုပြီးတော့တနေ့ကိုဒီ၄ဘက်စိတ်ကမှာပဲဖြစ်ပါလေဗျကံတရားကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ80%ရှိပါလလဘာနဲ့ပတ်သက်တဲ့ကိစ္စတွေကတော့၅ခန်းနဲ့ပတ်သက်ပြီးတော့ဝင်ပါလိမ့်မယ်။900လို့5000လို့5000လို့5000လို့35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 00လို့ဝင်လာတဲ့အချိန်ဖြစ်ပါဗျ။တပတ်စာလက်ကြီးကလာညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်လို့အပြာရောင်လို့များများပါတဲ့ဝစ်စားတွေဝစ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံသာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျတပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တောက်တော်ရေသန့်၅ခွက်အမွေးတိုင်၅တိုင်ဖျောင်းတိုင်၅တိုင်ပန်းအဖြူရောင်၅ပွင့်ကိုမြတ်စွာဘုရားကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒါဆိုရင်တော့အညံ့အခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်ဒီနာရဝေမနောဓာတ်ရာဇာမနောဝိညာဏဓာတ်ရာဇာဓမ္မကနိစ္စရမနဲ့အာဒီပစေဟိနာပစေယောနာဒီပစေယောဒေသမန္တနိယုတ်တာစိတ်ဓာစေတိကဓမ္မဘဒ္ဒပဒာနဲ့စိတ်ဓာစေကမနဲ့နာဒီပစေဟိနာပစေယောဝိကရပစေယောဒေသမန္တဥက္ကဋ္ဌစိတ်ဓာစေတိကဓမ္မဘဒ္ဒပဒာနဲ့စိတ်ဓာစေကမနဲ့ဝိကရပစေဟိနပစေယောအဝိကရပစေယောဒီသတ္တရောခန္ဓာအရုပိနောအညမညအဝိကရပစေဟိနပစေယောသတ္တရောမဟာဘူတအညမညအဝိကရပစေဟိနပစေယောအောက္ခဏိကရဏမရူပအညမညအဝိကရပစေဟိနပစေယောစိတ်ဓာစေတိကဓမ္မစိတ်ဓာသမုဋ္ဌာရူပာနဲ့အဝိကရပစေဟိနပစေယောမဟာဘူတဝိဒါရူပာနဲ့အဝိကရပစေဟိနပစေယောသက္ကနဲ့သကုဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဂရပစိဟိနပစေယောသောတာနဲ့သောတာဝိညာဏဓာတုယာဓမ္မကနိသရမနဲ့အာဂရပစိဟိနပစေယော
ကာနာယနာကာနာဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောဇိဝယနာဇိဝဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောကာယယနာကာဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောရူပာနသကုဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောသတ္တယနာသတ္တဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောကာနာယနာကာနာဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောရာသနာဇီဝဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောကုဋ္ဌပါယနာကာဝိညာဏဓာတုယာဒသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောရူပာနသတ္တယနာကာနာယသနာရာသနာဘုဒ္ဓဘာနမနောဓာတုယာသတ္တမုကနိစ္စရမနဲ့အာဝိဒပစီနာပစီယောယံဥပနိတ္တမနောဓာတုသာမနောဝိညာဏဓာတုသာဝဒန္နိယံဥပမနောဓာတုယာသာမနောဝိညာဏဓာတုယာသာတံသမုကနိစ္စရမနဲ့အာဝိဒပစီနာပစီယောပစ္စယနိတိတော်နိတိတော်မေဘာရှင်မယာအလုံးတော်အလုံးတော်ခုနှစ်တိုင်းပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေအနည်းခက်သိင်းပြည့်ခက်သိင်းကင်းကြပါစေစိတ်သွားတိုင်းကိုယ်ပါလို့ရင်ဆန္ဒပြည့်ဝနိုင်ရပါစေ